นี่วิดีโอเล่มาတော့မိခွန်လေးဖြစ်မယ်အဖုန်းကနေပြီးတော့ message ပို့ထားတာနည်းနည်းတော့ကြာပါပြီ February 23ရက်နေ့တော့ပို့ထားမိခွန်လေးကိုဖြစ်မယ်เนาะနည်းနည်းလေးကြာသွားတယ်မကြာသင့်မယ်ကြာသွားတာပေါ့เนาะဂျားရဲမှာတော်တော်လေးကြာပါရဲ့ဆိုတော့အဲ့မိခွန်ကိုဖြစ်မယ်เนาะဖြစ်မယ်ဆိုတော့ဒါက skin care setSkincare ဆက်ကိုဆက်လိုက်ပါလေတော့အမယ်ညွှန်ပေးပါဆိုတော့ရှိတဲ့ဟာလေးတွေကိုတစ်ချက်ညွှန်ပေးမယ်ဒီနောက်မှာဆို Skincare ဆင်လေးเนาะဒီ Skincare ဆင်ရတာဒီဆင်ရဲ့တစ်စိတ်တစ်ပိုင်းလေးပဲပါတာအဲ့တော့ဒီတစ်ဆင်လုံးမှာဘာတွေရှိလဲဆိုတာလေးတစ်ချက်အရင်ကြာမယ်เนาะကြည့်ကြည့်ပေးပါဦးเนาะဒါတော့အဲ့ဟိုဒီလောလောဆယ် store ရှိနေတဲ့ skin care လေးပေါ့နော်ဒီထည့်ရနေပြီးတော့ရွေးပေးမယ်ရွေးစရာကြီးကတော့အများကြီးပဲပေါ့နော်ဒါပေမဲ့လည်းဟိုအခုသုံးနေရလို့ပြောတာလေးတွေနဲ့အဆင်ပြေတဲ့ဥစ္စာလေးတွေပေါ့နော်ကြည့်ပြီးတော့ရွေးပေးထားဟိုတေချာကြီးလည်းအဲ့လိုဟိုတွေးမလို့ရောမလဲတေချာမတွေးရပဲအဲ့လိုစကားအပြန်လာပြောပြီးရွေးပေးတာမဟုတ်တော့လေနည်းနည်းတော့လွဲနိုင်တယ်ပေါ့နော်ဒါကတော့လောလောဆယ်ရှိနေတဲ့ထည့်ရနေပြီးတော့အဆင်ပြေမယ်ထင်တာလေးတွေရွေးပေးပါတော့เนาะဒါကလောလောဆယ်skin care ဆင်မဲ့လေဒီတစ်ခုလည်းတော့မဟုတ်ဒီဘက်မှာလည်းရှိသေးတယ်ဒါပေမဲ့ဒါကတော့အထုပ်ကလေးပေါ့เนาะဒါကတော့ဘူးလေးတွေပါเนาะဟို hello အားလုံးပဲမင်္ဂလာပါဘာညာမပြောတော့ဘူးเนาะတန်းစားမယ်တန်းစားမယ်အခုကဒါလေညာဘက်ဆိုတော့ထိတ်မှာမီးဒီရှိနေတယ်အဲ့ဒီမီးဒီကအပေါ်မှာဆိုတော့လေဒီအောက်ကမျက်ကွင်းညိုနေရပေါ့เนาะအဲ့လိုပုံစံကြီးတောင်ဖြစ်နေရပေါ့เนาะဟိုညာဘက်ရိုက်တာဆိုတော့လीเนาะဆိုတော့အခုဒီမှာမီးမီးကိုအရင်စားဖတ်ကြမယ်เนาะမင်းကဩအမအသက်က26ဆိုတော့အမလီဒါတော့အခုပြောတာလေပြောနေရင်သူက25လीเนาะအေး25ဆိုတော့ဒါ26ဆိုတော့ဒါအမရေညီမရေမဟုတ်ပါဘူးဒါရွယ်တူလိုပဲပေါ့အလေအလိုပဲပေါ့เนาะအဲဆိုတော့ဟုတ်အမင်္ဂလာပါရေအသားအီက normal skin โอเค normal skin ပြပါရေเนาะဝတ်ချံတစ်ခါတလေထွက်တယ်ချွေးပေါက်ကျဲအစီဘူးရှိရေဆိုတော့ဒါချွေးပေါက်ကျဲအစီဘူးလောလောဆယ်เนาะ cleansing water H9 သုံးနေရရအဆင်ပြေရေเนาะ cleansing water H9 အဆင်ပြေရေဆိုတော့ cleansing water ကိုမပြောတော့ဘူးเนาะပြီးတော့ cleanser က leverage က T3 ရေ collagen ပြောင်းသုံးတာမတည့်ဘူးဆိုတော့အဲအပေါ်မတည့်ဘူးဆိုလို့ရှိရင်တော့မကသုံးတာ lovely ဆိုတော့လေ lovely ထည့်ရပဲတစ်ချက်ပြပေးမယ်နော် collagen water ကအဆင်ပြေတယ်ညနေသစ်ဆေးက T3 သုံးနေရ collagen ပြောင်းသုံးတာမတည့်ဘူးဆိုတော့ T3 နဲ့တည့်ရင်တော့ T3 ပဲဆက်သုံးပေါ့နော်အဲ့လိုအစီဘူးတွေပါလေရှိရဲဆိုတာလေနော် okay နော်အဲ okay အဲ့ဆိုတော့ပြီးလို့ရှိရင်တူနာကလန်ကုန်းနဲ့လန်ကုန်းကလေဘယ်ဟာသုံးနေရလဲမသိဘူးနော်သူကချွေးပေါက်ကျဲအစီဘူးရှိတယ် normal ဆိုတော့လေရတော့ရတယ်ဒါပေမဲ့လည်းနော်ဒီလန်ကုန်းသုံးနေရထင်တယ်နော်ဒီလန်ကုန်းလို့တော့ထင်တယ်ဘာဆိုတော့ဒီလန်ကုန်းကကြတော့နည်းနည်းလူသုံးများရဲ့ဆိုတော့ဒီနော်အစီဘူးရှိရင်တော့လေဖြစ်နိုင်တော့အဲ့အိခါထက်ပေါ့တခြားဟာသုံးရင်ပိုကောင်းတယ်ဒါပေမဲ့လည်း normal skin တမားဆိုတော့ရပါတယ်သူက oily skin ဆိုရင်တော့တိတ်အဆင်မပြေဘူးပြီးတော့ဝက်ချက်နေအစီဘူးတွေစိုးနေရတော့ break out ဖြစ်နေရလို့ဆိုရင်လည်းအဲ့ဟာတော့သုံးရင်အဆင်မပြေဘူးနော်အဲ့တော့အဲမခါဟွာလုပ်ချင်တာဗာလေ glow glass skin ရချင်တာအဲ့လိုမျိုးဆိုရင်ဒီအစီဘူးလည်းရှိရကွာကိုက glow glass skin လည်းရကျင်နေဆိုလို့ရှိရင်တိုနာရွေးလို့ရှိရင်လေGM solution brand တွေကပဲရွေးတာပိုကောင်းတယ်ဟို budget အားဖြင့်ဆိုလဲစေးဖြစ်တယ်ဒီမှာပေါ့နော်ဒီ GM solution brand တွေကအစီဘူးကနည်းလားများလားတော့မသိဘူးတကယ်လို့အစီဘူးများတယ်ဆိုရင်ဒီဓာမလေးတော့အစီဘူးနည်းတယ်ဆိုလို့ရှိရင်ဒီဟာလေးနော်ဒီဥစ္စာလေးတော့အစိမ်းလေးတော့ဒီနှစ်ခုပေါ့နော်ဒီနှစ်ခုကြီးကကြိုက်တာတုံးလို့ရရဲ့တိုနာကြောင့် glow glass ဖြစ်တာတော့နည်းနည်းရှားရေပေါ့နော်တိုနာကိုဒီနှစ်ခုကြီးကကြိုက်တာတော့အစီဘူးများရင်ဒါအစီဘူးနည်းရင်ဒီဥစ္စာအဲတိုနာပြီးွားတိုနာပြီးတော့လေမကလေစီရမ်မသုံးဘူးเนาะအမှန်တကယ်ရတော့လေဒါစီရမ်သုံးရမှာ glow glass skin ရကျင်နေဆိုရင်အဓိကကစီရမ်သုံးရမှာစီရမ်မသုံးလို့မရဘူးပေါ့เนาะစီရမ်သုံးကိုသုံးရမယ်သုံးရင် glow glass ဖြစ်ချင်တာဆိုရင်အဲနာယာဆင်နမိုက်နေတော့တဲ့ဖို့လိုတယ်เนาะတဲ့မတဲ့ရတော့တတိလေးတွေရှိရအသေးအရင်ဆန်းတော့ဒီဟာမတဲ့တဲ့သူလဲတော်တော်လေးများတယ်အဲ့ဒီအတွက်ကြောင့်အသေးကိုအရင်ဆန်းဒီဟာလေးဒီ AZY serum လေးအသေးအရင်ဆန်းပြီးမှအကြီးဝယ်เนาะတော့ကြာအကြီးဝယ်ပြီးတော့မှမတဲ့တာကြီးပါဖြစ်သွားမှာဆိုလို့เนาะအဲဒီဟာလေးဒီ AZY serum လေးအဲညိုဒီလိုလေးဒီရောင်ပြန်လေးခဏဖယ်လိုက်အဲဒီမှာဒီလိုမျိုးပေါ့เนาะအနည်းအလေးနေအရင်ပြန်တယ် AZY serum ပေါ့เนาะဒီ serum ကိုတော့ชีวันมาต้องไม่เอาพี่တော့ชุยปอกเจเลยပြောเองเนาะขณะนี้ตะเฉ็ดมีก้นเปลี่ยนจี้ละเอามั้ยชุยปอกเจล่ะไม่เจอยู่ล่ะ
เออโอเคเออโอเคเออมาบอกเราช่วยเบาเจโอเคช่วยเบาเจส่วนที่มาสุดยอดมาปูคอนโทรลีที่มาปูคอนโทรลแคปซูลสีแบบสวยตุ่ยลำที่ขนาดนี้ดิฉันจำมาปูคอนโทรลแคปซูลสีแบบบอกเนาะไอซิสวายเดียกับเบสบอลมาหกผู้ปูคอนโทรลช่วยเบากูช่วยเบาเจเราคอนโทรลลูกบีเอสีแบบที่กางตัวมาเนาะเดสบอลมาหกผู้เนาะแต่เช็ดแบบนี้ไปไหมมามาซูลูถ้าเดสบอลถ้าจะรอปูคอนโทรลลูกบีเอสีแบบบอกเนาะที่เป็นเช่นเดสบอลที่เป็นเช่นปูคอนโทรลปูคอนโทรลอะปูบุลีตีละไอปูคอนโทรลสีแบบโตกลูเกลสกินยาบูด้วยส่วนสีแบบไม่โตยังไม่ยาบูเนาะไอเดบาวด์ดูสีเด็ดไอสีแบบนี้โตไหมบีเอสแองครีนก้าเลเบลี่อะลาวเลสเตนส์ว่าเลเบลี่ลาวเลสเตนโตไหมเอซ่ากลูเกลสกินเลยยาจีน่าโซลีลาวเลสเตนโตไหมเอซ่าบอเนาะดีฮาลีโตยังปูปีโดเอซินจีไหมเนเน่กลูร่าใจเดียวส่วนที่อควาลีเลเบลี่เอที่อควาลีเนาะทาลีโตมุชิปูปีโดเอซินจีเลยเนาะอ่ะส่วนอคูปีโดเฮปงยาส่วนเลยมวยชามาเปล่าบีเอสซีแวนเลยมาเปล่าเนาะอ่ะส่วนมวยชาจะเช็ดยาไหมมวยชาเลยยี่เดลี่เล่พี่นี่เดียวอุตส่าห์บอกนะที่ฮาร์ลีย์ไฮเรดิ้งวอเตอร์ครีมฮาร์โรนิแอซิดที่ฮาร์ลีย์ถ้าจะทันซีโร่แบรนด์ก็ทันซีโร่แบรนด์สุดแล้วมันผิวต้องทั้งอ่ะไปเชื่อบอกนะที่อุตส่าห์ลีทีมวยชาลีเนาะทีมวยชาลีเลยไหมพี่โฮซูซูอ่ะเปลี่ยนสีแบบบอกนะอะกูต้องนี่เดทมาส่วนอะเด็กไปทับพี่เจเนี่ยส่วนเนาะสีแบรนด์ทับพี่ยามีมวยชาทับพี่ยามีจะน่ารู้อะสิบดีไปแล้วกูดูน่าเลยเดทเนาะสตองรู้ชาเทปอนเนาะอะกูดีมาเย่เนี่ยไปดูละอะอะเด็กอะเด็กอะเด็กบอกด่าสรุปอะกูจีบตัวไอ้สรุปบอกเนาะดิฉันน่ะสิไม่พี่บาบาลูไม่พี่เบลเนาะคอมเมนต์มาแชร์กันรู้ยาวไปเนาะคอมเมนต์มาแชร์กันเลยพี่เมย์อีซีพี่เมย์บอกเนาะอีซีเนเน่เน่เน่ชินสีพี่ตามไปบอกเมสเซจปูบีดอมีดาวกูรอปูบีอุซาบีบีรอพี่บาร์ดิเนาะเมสเซจปูบีเดี๋ยวกูรู้กันมีอะไรส่วนเลยเนาะอุซาบีบีพี่อะน่าจะตรงยันนี่มีอะกูมาพี่ยายบอกเนาะเอ้าอะไรเบลล่าบ้านเนาะสรุปอารมณ์เด็ดตาบ้านดูมาแล้วเด็กพักการพงไก่บีรอแล้วเด็กพักการดีลูกไก่น่ารู้เด็ดดาวดีลูดีลูพี่อะไรไปเนาะน่าจะฟิลลิ่งเนี่ยเป็นเรื่องสุดที่ว่าไม่เนาะส่งที่จีบีโร่อุลโอมิโอเนี่ยจีบีโร่เลยเจ้าสุนยายเต็มไปเนาะ